Hello, welcome back to Easy Learning English channel. In this video, you can learn conversation questions and answers about family in English. အားလုံးပဲမင်္ဂလာပါ Easy Learning English channel ကနေအားလုံးကိုပြန်လည်ကြိုဆိုပါရစေ။ဒီကနေ့ဗီဒီယိုလေးမှာတော့ကိုယ့်ရဲ့မိသားစုအကြောင်းပေါ့နော်တယောက်နဲ့တယောက်ပြောဆိုတဲ့အမေးအဖြေစကားပြောလေးတွေကိုဒီဗီဒီယိုလေးမှာလေ့လာနိုင်မှာပဲဖြစ်ပါတယ်။ English စကားပြောကိုလေ့လာခြင်းတဲ့သူတွေအတွက်ပေါ့နော်ကိုယ့်ရဲ့ family အကြောင်းပြောတာကကောင်းတဲ့စတင်မှုပဲဖြစ်ပါတယ်စပြီးတော့မှ beginners တွေပေါ့နော် speaking ကိုစတင်ပြီးတော့မှပြောမယ်ဘယ်ကနေစပြီးတော့ပြောရမလဲမသိဘူးဆိုလို့ရှိရင်လေအခုဒီတောင်တဲ့တယောက်ပေါ့နော်မိသားစုအကြောင်းပြောဆိုတဲ့အမေးဖြေတဲ့စာကြောင်းလေးတွေကိုလေ့လာမယ်ဆိုရင်တော့အရင်ကောင်းပါရဲ့ရှင့်ဒါဆိုရင်တော့စတင်လိုက်ကြရအောင်ဒါဆိုရင်ဆက်စားခြင်းပေါ့နော်မင်းရဲ့မိသားစုမှာမိသားစုဝင်ဘယ်နှယောက်ရှိသလဲလို့မေးမယ်ဆိုရင်တော့ How many people are there in your family? How many people are there in your family? တည့်ရဲ့မိသားစုမှာလူဘယ်နှယောက်ရှိသလဲပေါ့နော် How many people are there in your family? ဒါဆိုရင်တော့9ယောက်ရှိပါတယ်ဆိုရင်တော့ There are 5 people in my family.ငါရဲ့မိသားစုမှာတော့လူ9ယောက်ရှိပါတယ်ဘယ်သူတွေဆိုတာကိုထပ်ပြီးတော့ပြောမယ်ဆိုလို့ရှိရင်တော့ father mother brother sister and me အဖေအမေအကိုအမဒါမှမဟုတ်လေညီလေးညီမလေးဖြစ်မှာပေါ့နော် and me ဆိုတော့ကျွန်တော်ရေပေါ့နော်9ယောက်ပေါ့နော်ကဲဒါဆိုရင်ပြန်ဖြေကြည့်မယ် There are 5 people in my family father mother brother, sister, and me. Does in your family live in a house or an apartment? Does your family live in a house or an apartment? ဒါကတော့မင်းရဲ့မိသားစုကအိမ်နဲ့နေတာလားဒါမှမဟုတ်ရင်တိုက်ခန်းနဲ့နေတာလားဒါကတော့အလုံးလေးရှင်းပါတယ်အိမ်ဆိုတာကတော့ဝင်းနဲ့ခြံနဲ့ဒီလိုမျိုးအိမ်ကိုပြောတာပေါ့နော် apartment တိုက်ခန်းဆိုတာကတော့အထက်အမြင့်နေနေပေါ့နော်အစင်းစစ်တိုက်ခန်းဒီလိုမျိုးမှနေတာလားလို့မေးတာဖြစ်ပါတယ် Does your family live in a house or an apartment? We live in a house in the countryside. We live in a house in the countryside.ကျွန်တော်တို့ကcountryside ဆိုတာကဒါကျေးလက်ဒေသကိုပြောတာပေါ့နော်ကျွန်တော်တို့ကကျေးလက်ဒေသမှာအိမ်နဲ့နေပါတယ်အိမ်တိမ်နဲ့နေတယ်ပေါ့နော်တိုက်ခန်းနဲ့မဟုတ်ဘူးပေါ့နော်မြို့ကြီးပြကြီးမှာလည်းမဟုတ်ဘူးကျေးလက်ဒေသဘက်မှာ countryside ပေါ့နော်ကြည့်ဒါဆိုရင်ပြန်ပြောကြည့်အောင် We live in a house in the countryside နောက်ထပ်မေးလို့ရတဲ့မေးခွန်းကတော့ What does your father do မင်းအဖေဘာလုပ်လဲလို့မေးမယ်ဆိုရင် What does your father do လို့မေးရပါမယ် What does your father do ဒါဆိုရင်ကျွန်တော်အဖေကဒေါက်တာတယောက်ပါဆိုလို့ရှိရင်တော့ My father is a doctor he works at the local hospital My father is a doctor ကျွန်တော်အဖေကဆရာဝန်တယောက်ပါ He works at the local hospital သူက local hospital ဆိုတော့ဒါဒေသခံဆေးရုံကိုပြောတာပေါ့နော်သူကဒေသခံဆေးရုံကြီးမှာအလုပ်လုပ်ပါတယ် How old is your mother How old is your mother မင်းရဲ့အမေကအသက်ဘယ်လောက်လဲဒါကတော့အဖေဝဲမေးချင်အကိုဝဲမေးချင်ညီမလေးဒါကတော့အစားသွင်းပြီးတော့မှမေးလို့ရပါတယ် How old is your mother How old is your father How old is your brother How old is your sister အမေတက်ကဘယ်လောက်လဲအဖေတက်ကဘယ်လောက်လဲညီလေးညီမလေးတက်ကဘယ်လောက်လဲပေါ့နော်စသဖြင့်ဒီလိုလေးမေးလို့ရပါတယ်အခုကတော့ How old is your mother မင်းအမေကအသက်ကဘယ်လောက်လဲဒါဆိုရင်တော့ပြန်ဖြေမယ်ဆိုရင်လည်းဖြေလို့ရပါတယ်45 50 51စသဖြင့်ပေါ့နော်ဒီလိုလေးပြန်ဖြေလို့ရပါတယ်ကဲသူမကဒါဆိုရင်အသက်40ဆိုရင်တော့ She is 40 years old She is 40 years old ဒီလိုမဖြေဘဲနဲ့ She is 40လို့ပြောရင်လည်းရပါတယ်သူမကအသက်40ပါ 1 year younger than my father ဒါကတော့ထပ်ဖြည့်ပြီးတော့မှပြောတာပေါ့နော်အဖေထက်တစ်နှစ်ငယ်တယ်
1 year younger than my father ကဲဒါဆိုရင်အဖေတက်တစ်နှစ်ကြီးတယ်ဆိုလို့ရှင်တော့ 1 year older than my father ဒီလိုဖြေလို့ရပါတယ်နှစ်နှစ်ကြီးတယ်ဆိုလဲအဲ့ဒီတိုင်းပါပဲနှစ်နှစ်ငယ်တယ်ဆိုရင်လည်းအဲ့ဒီတိုင်းပါပဲပေါ့နော်ငယ်တယ်ဆိုရင်တော့ younger ပို့ပြီးတော့ကြီးတယ်ဆိုရင်တော့ older ပေါ့နော်ဒီလိုလေးသုံးလို့ရပါတယ်ကဲဒါဆိုရင်မင်းမညီကိုမောင်နှမတွေရှိသလားလို့မေးမယ်ဆိုရင်တော့ Do you have any siblings Do you have any siblings မင်းမညီကိုမောင်နှမရှိသလားလို့မေးတာပါရှိပါတယ်ဆိုရင်တော့ Yes I have လို့မဖြေပါဘူးမေးထားတာက Do you have မင်းမရှိလားလို့မေးထားပေမဲ့ရှိပါတယ်လို့ဖြေမယ်ဆိုရင် Yes I have လို့မဖြေပါဘူး Yes I do လို့ဖြေပါတယ်ဒါကိုတစ်ချက်လောက်သတိထားပြီးစီချင်ပါတယ်Do you like pizza လို့မေးမယ်ဆိုလို့ရှိရင်လည်း Yes I like pizza လို့မဖြေပါဘူး Yes I do လို့ဖြေရပါမယ်ဒီမှာလည်းအဲ့ဒီတိုင်းပါပဲ Do you have any siblings လို့မေးတဲ့အခါမှာ Yes I do ရှိပါတယ်အကိုတယောက်နဲ့ညီမလေးတယောက်လို့ဖြေမယ်ဒါဆိုရင်တော့ one elder brother and one younger sister one elder brother အကိုတယောက်ပေါ့နော် and one younger sister ညီမလေးတယောက်ရှိပါတယ်အကိုတယောက်နဲ့ညီမလေးတယောက်ရှိပါတယ်ကဲဒါဆိုရင်စာကြောင်းပြည့်စုံပြောမယ် Yes I do one elder brother and one younger sister ဒီလိုပြောလို့ရတယ်လို့အရှိမ I have လို့ထည့်ပြောရလဲရတယ် I have one elder brother and one younger sister ကဲတကယ်လို့ကို့မှာပေါ့နော်အကိုတယောက်ပဲရှိတယ်လို့ဖြေမယ်ဆိုရင်တော့ I just have one brother I just have one brother ကျွန်တော်မှာအကိုတယောက်ပဲရှိပါတယ် just နဲ့တွဲပြီးတော့သုံးလိုက်တာပေါ့နော် I just have one brother တကယ်လို့ညီမလေးတယောက်ပဲရှိရဆိုရင်လေ I just have one sister ပေါ့နော်ဒီလိုဖြေလို့ရပါတယ်တကယ်လို့ပေါ့နော်ကိုကပေါ့နော်Do you have any siblings မင်းမညီကိုမောင်နှမတွေရှိလားလို့မေးလာတဲ့အခါမှာကိုကပေါ့နော် Yes I do ရှိပါတယ်အဲ့တိုင်းပဲဖြေတယ်တစ်ဖက်လူကပေါ့နော်အဲ့တိုင်းပဲဖြေလိုက်တယ်အကိုကတယောက်ပဲညီမတယောက်ဒီလိုမျိုးမပြောဘူးပေါ့နော်ဒါဆိုအကိုလားညီမလားမသိရဘူးကိုကဒီတော့မင်းကမိသားစုမှာအကြီးဆုံးလားလို့မေးချင်တယ်ဆိုလို့ရှိရင်တော့ Are you the oldest amongst your brothers and sisters Are you the oldest amongst your brothers and sisters မင်းကမင်းရဲ့ညီကိုမောင်နှမတွေထဲမှာပေါ့နော်အကြီးဆုံးလားလို့မေးတာဖြစ်ပါတယ် Are you the oldest amongst your brothers and sisters ဒါဆိုလို့ရှိရင်ကဲမဟုတ်ဘူးပေါ့နော်ကိုကမဟုတ်ဘူးကိုကဒုတိယမြောက်မွေးတာပါလို့ပြောမယ်ဆိုလို့ရှိရင်တော့ No I'm not I'm the second child in my family No I'm not မဟုတ်ပါဘူးငါကအကြီးဆုံးမဟုတ်ဘူးပေါ့နော် I'm the second child in my family ငါရဲ့မိသားစုမှာငါကဒုတိယပါဒုတိယမြောက်မွေးတာပေါ့နော်ဒီလိုလေးပြောလို့ရပါတယ်ဒါကကိုတွေ့ကြုံလာတဲ့အခါမှာမေးလို့ဖြေလို့ရတဲ့ပြောလေပြောထားရှိရဲ့အသုံးများတဲ့စကားပြောလေးတွေကိုပြပြပေးနေတာဖြစ်ပါတယ် No I'm not I'm the second child in my familyတကယ်လို့ကိုကတဦးတီးသောကလေးပါတဦးတီးသောသားပါသမီးပါလို့ပြောမယ်ဆိုရင်လေ I am an only child လို့ပြောလို့ရပါတယ် I am an only child ကျွန်တော်ကတဦးတီးသောကလေးပါပေါ့နော်တဦးတီးသောပါအိမ်မှာတယောက်တည်းပဲရှိတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဒါကတော့ siblings brothers no siblings no brothers and no sister ပေါ့နော်ညီကောင်မောင်နှမတွေမရှိဘူးဒါဆိုရင်တော့ I am an only child တကယ်လို့ကိုကမိသားစုထဲမှာအလတ်ပါလို့ဖြေမယ်ဆိုရင်တော့ I'm the middle child လို့ပြောလို့ရပါတယ် I'm the middle child I'm the middle child ကျွန်တော်ကအလတ်ပါ My brother is 2 years older and I have a younger sisterဒါကတော့ကျွန်တော်ထက်2နှစ်ကြီးတဲ့အကိုနဲ့ပေါ့နော်ဒါညီမလေးတယောက်ရှိရဲ့ကျွန်တော်အကိုကကျွန်တော်ထက်2နှစ်ကြီးရဲ့လို့ပြောလိုက်တာပါ My brother is 2 years older ကျွန်တော်အကိုကကျွန်တော်ထက်2နှစ်ကြီးပါတယ် and I have a younger sister ကျွန်တော်မှာပြီးတော့ညီမလေးတယောက်ရှိပါတယ်က
ကဲနောက်ထပ်မေးလို့ရတဲ့မေးခွန်းတွေရှိသေးတယ်မိသားစုနဲ့ပတ်သက်ပြီးတော့ပါနော်အမေဖေကဘာကြိုက်လဲမင်းအမေကဘာကြိုက်လဲလို့မေးမယ်ဆိုရင်တော့ What does your mother like What does your mother like မင်းရဲ့အမေကဘာကြိုက်လဲအဖေကဘာကြိုက်လဲဆိုရင်လည်း What does your father like ပေါ့နော်ဒီလိုလေးမေးလို့ရပါတယ် My father likes playing football and my mother likes cooking ကျွန်တော်အဖေကဘောလုံးကစားရတာကြိုက်ပြီးတော့မှအမေကတော့ချက်ပြုတ်ရတာကြိုက်တယ်ပေါ့နော်My father likes playing football and my mother likes cooking ဒါကတခြားအရာလေးတွေလည်းထည့်သွင်းပြီးတော့မှအစားသွင်းပြီးတော့မှပြောကြည့်လို့ရပါတယ် cooking တို့ playing football တို့ပေါ့နော်ဒီနေရာမှာတခြားအရာလေးတွေထည့်သွင်းအစားထိုးပြီးတော့မှပြောကြည့်ပါ Do your parents let you stay out late Do your parents let you stay out late မင်းရဲ့မိဘတွေကမင်းကိုညနက်မှာပေါ့နော်ညနောက်ကျအပြင်ထွက်တာကိုခွင့်ပြုထားလားလို့မေးတာဖြစ်ပါတယ် Do your parents let you stay out late လုံးဝကိုခွင့်မပြုထားပါဘူးဆိုရင်တော့ Of course not Of course not လုံးဝပဲပေါ့လုံးဝကိုခွင့်မပြုပါဘူး They always ask me to get home before 10 p.m. each night သူတို့ကကျွန်တော်ကိုည10နာရီမထိုးခင်ပေါ့နော်အိမ်မှာရောက်နေဖို့အတွက်ပြောထားတယ်ပေါ့နော်ဒီလိုပြောတာဖြစ်ပါတယ် They always ask me to get home before 10 p.m. each night Do you stay with your parents မင်းကမင်းရဲ့မိဘတွေနဲ့အတူတူနေပါသလားလို့မေးတာပါ Do you stay with your parents မင်းကမင်းရဲ့မိဘတွေနဲ့အတူတူနေပါသလား Do you stay with your parents Right now? No, but I'm used to. Right now? အခုလား No, မနေပါဘူး But I'm used to. Used to ဆိုတာကတော့အရင်တုန်းကနေလေးနေထားရှိအရင်တုန်းကတော့နေတယ်အတူတူနေတယ်ပေါ့နော်ကိုယ့်ရဲ့မိဘတွေနဲ့ဒါပေမဲ့အခုတော့အတူတူမနေပါဘူးလို့ပြောတာဖြစ်ပါတယ် Right now? No, but I'm used to. Does your family usually have dinner together? Does your family usually have dinner together? မင်းတို့မိသားစုอ่ะပေါ့နော်အတူတူညစာစားကြလားမင်းတို့မိသားစုညဆိုရင်dinner ပေါ့နော်အတူတူစားလေစားထားရှိလားလို့မေးတာဖြစ်ပါတယ် Does your family usually have dinner together? ဒီမှာလဲကြည့်လိုက်ပါဟုတ်ကဲ့အတူတူစားဖြစ်ပါတယ်လို့ဖြေမယ်ဆိုရင်တော့ Yes We do လို့ပြောပါတယ် Yes we do ကျွန်တော်တို့အတူတူစားတာပေါ့အတူတူလုပ်တာပေါ့လို့ပြောတာပေါ့နော် Yes we do ကျွန်တော်တို့အတူတူစားပါတယ် My mom always prepares delicious meals for us My mom always prepares delicious meals for us ကျွန်တော်အမေကအမြဲတမ်းလိုပေါ့နော်အရသာရှိရဲ့စားကောင်းတောက်ဖွယ်ပေါ့နော်စားစရာတွေကိုကျွန်တော်တို့အတွက်ကိုအမြဲတမ်းလုပ်ပေးပါတယ်လို့ပြောတာဖြစ်ပါတယ်ဒါဆိုရင် Yes we do my mom always prepares delicious meals for us ကဲဟုတ်ကဲ့ပါနောက်ထပ်မေးလို့ရပါသေးတယ်ခုနကတော့ကျွန်တော်ကတဦးကြီးသောကလေးပါလို့ပြောခဲ့တာပေါ့နော် I am an only child လို့ပြောခဲ့တာပါတကယ်လို့ကိုကမေးချင်တဲ့သူများပေါ့နော်မင်းကတဦးကြီးသောသားလားလို့မေးမယ်ဆိုရင်တော့ Are you an only child Are you an only childမင်းကတဦးကြီးသောကလေးလားလို့မေးလို့ရပါတယ်တကယ်လို့မင်းကပထမဦးဆုံးမွေးတာလားပေါ့နော်မင်းကအကြီးဆုံးလားလို့မမေးတော့ဘူးမင်းကပထမဆုံးမွေးတာလားဒီလိုပြောမယ်ဆိုရင်တော့ Were you the first born မင်းကပထမဦးဆုံးမွေးတာလားမင်းကသားဦးလားပေါ့နော်အဲ့လိုမေးတာပါ Were you the first born မဟုတ်ဘူးကျွန်တော်ကဒုတိယမွေးတာပါဆိုရင်တော့ No I was the second born No I was the second born ကျွန်တော်ကဒုတိယမြောက်မွေးတာပါ Who are you closer to in your family Who are you closer to in your family မင်းရဲ့မိသားစုထဲမှာမင်းနဲ့အရင်အနည်းဆုံးကဘယ်သူလဲဒါကတချို့ရရှိရပါတော့ကိုယ့်ရဲ့မိသားစုမှာဆိုရင်ကိုယ့်ရဲ့အမကိုနဲ့အရင်အနည်းဆုံးကိုယ့်ရဲ့အကိုအမြဲတမ်းတိုင်မနေကြပါတော့ဒါမှမဟုတ်လည်းကိုယ့်ရဲ့အမေအဖေပေါ့နော်ဒီလိုလေးသိချင်လို့မေးတာဖြစ်ပါတယ် Who are you the closer to in your family ကဲဒါဆိုရင်ကိုကအဖေနဲ့အရင်အနည်းဆုံးပါလို့ဖြေမယ်ဆိုရင်I am closest with my father
I am closet with my father ကျွန်တော်ကကျွန်တော်အဖေနဲ့အရင်ဆုံးပါ I am closet with my father တကယ်လို့ပေါ့နော်ကိုယ့်ရဲ့မိသားစုတွေမှာတယောက်ယောက်နဲ့ကနည်းနည်းလေးစိမ့်နေတယ်ပေါ့နော်နည်းနည်းလေးလူချင်းပေါ့နော်မရင်းနှီးဘူးပေါ့နော်အဲ့လိုလေးပြောမယ်ဆိုလို့ရှင်တော့ဥပမာကျွန်တော်အမေနဲ့ကျွန်တော်နဲ့ကတကယ်ပြောရမယ်ဆိုလို့ရှင်နည်းနည်းတော့စိမ့်နေပေါ့နော်ဝေးတယ်လို့ပြောမယ်ဆိုလို့ရှင်တော့ My mother and I are actually very distant ပေါ့နော်ကျွန်တော်အမေနဲ့ကျွန်တော်ကအနည်းငယ်ပေါ့နော်ဘယ်လိုပြောမလဲစိမ့်တယ်လို့ပြောတာပါပဲเนาะဒီလိုပြောလို့ရပါတယ် My mother and I are actually very distant ဟုတ်ကဲ့ပါဒီကနေ့မှာဆိုလို့ရှင်တော့ဒီဗီဒီယိုလေးမှာကျမတို့ကဒီအခြေခံ English စကားပြောလေးဖြစ်တဲ့မိသားစုနဲ့ပတ်သက်တဲ့အမေးဖြေလေးတွေကိုပြပြပေးခဲ့တာဖြစ်ပါတယ်။ English စာကိုအခုမှစပြီးတော့မှလေ့လာနေတဲ့သူတွေအတွက်ဆိုရင်လည်းဒီအခြေခံစကားပြောလေးတွေကအဆင်ပြေမယ်လို့ထင်ပါတယ်ရှင့်။ဟုတ်ကဲ့ပါရှင်ကျမတို့ရဲ့ဗီဒီယိုလေးကိုကြိုက်တယ်ဆိုရင်တော့ like လေးပေးခဲ့ပေးဖို့မမေ့ပါအောင်နဲ့အောင်ရှင်ပြီးတော့ကျမတို့ရဲ့ YouTube channel လေးဖြစ်တဲ့ Easy Learning English channel လေးကိုလည်း subscribe လေးလုပ်ထားပေးပါဦးပြီးတော့ဘေးနား notification bell လေးကိုလည်းနှိပ်ထားပေးပါအောင်ရှင်ဒါဆိုလို့ရှိရင်တော့အသစ်သောဗီဒီယိုတွေတင်တိုင်းမှာသိရမှာဖြစ်ပါတယ်ရှင်ဟုတ်ကဲ့နောက်တစ်နေ့သင်ခန်းစာကြမှာပြန်လည်ပြီးတော့တွေ့ဆုံကြမယ် Thank you very much for watching and see you next time bye bye